ကာလတို့ပန်းနာနေအတွင်းအမေရိကန်ဒေါ်လာ၂၄၃မှ၈၃၈တန်းနဲ့ကျပ်ငွေ၂၂၅ဘီလီယံကျော်ပမာဏရှိတယ်။လုပ်ငန်းသစ်၃ခုကိုယင်းနှစ်မြောက်နဲ့ခွင့်ပြုထားပါတယ်။စာရွက်စဲယင်းနှစ်မြောက်မှုလုပ်ငန်း၁၉ခုရဲ့မတ်တီငွေရင်းတိုးမြင့်ခြင်းတွေအပါအဝင်စာပြေးကဏ္ဍဟိုတယ်နှင့်ခီးတွန်းကဏ္ဍကုန်ထုတ်လုပ်မှုကဏ္ဍနဲ့ဝန်ဆောင်မှုကဏ္ဍတွေမှာယင်းနှစ်မြောက်မှုအသစ